မိဘပြည်သူများအားလုံးမင်္ဂလာပါရှင်ဒီနေ့ကတော့2025ခုနှစ်မေလ22ရက်နေ့ပဲဖြစ်ပါတယ်ဒီနေ့မှာဆိုတော့ရသတတနိုင်ငံတကာပါတာပြန်စပြီးနှီးနှော့ဖလဲပွဲနဲ့လုံယုံဆွေးနွေးပွဲအခမ်းအနားကိုရန်ကုန်မြို့ကတော်ဝင်ကားတဲ့ဟိုတယ်မှာကျင်းပပြုလုပ်သွားဖြစ်ပါတယ်ဒါကြောင့်ဒီသတင်းနဲ့ပတ်သက်ပြီးတော့မိဘပြည်သူများလည်းသိရှိစေဖို့အတွက်ကိုတင်ဆက်ပေးကြပါတယ်ရှင်မိဘပြည်သူများရှင်တွတ်တလာတဲ့ခေတ်ကာမှာကွန်ပျူတာ Facebook Internetဂိမ်းတွေကိုအသုံးပြုမှုတွေကပုံမှုပြီးတော့များပြားလာတဲ့အတွက်ကြောင့်စာပေဖတ်ရှုမှုတွေအားနေလာခဲ့ပါတယ်။ဒါကြောင့်မလို့ပုံမှုပြီးတော့ကောင်းမွန်တဲ့အရေးသားများနဲ့စာဖတ်သူများကိုဆွဆောင်နိုင်မှုအတွက်နဲ့နိုင်ငံတကာဘာသာပြန်စာပေများပုံမှုပြီးတော့တွတ်တက်ကောင်းမွန်လာဖို့အတွက်ဒီလိုမျိုးအလုံယုံဆွေးနွေးပွဲကိုကျင်းပပြုလုပ်ပေးတာလည်းဖြစ်ပါတယ်ရှင်။ဒီကုလူနိုင်ငံမှာဗမာဘာသာပြန်နဲ့ပတ်သက်လို့ပေါ့နော်ဟိုလိုအပ်ချက်ရှိနေတယ်ဆိုတာအလုံးပေါ့ဒီလိုကုလူဒီပြည်မြန်မာအဖွဲ့တစ်ဖွဲ့လုံးရောပရိုဒရိုက်တာရောဒါခံယူထားပြီးတော့တနေ့မှလုပ်မယ်ဆိုတဲ့အစီအစဉ်ပေါ့အခုကတော့ခုနဆက်သွယ်လာတဲ့ဒီဘက်ကအဖွဲ့စည်းပေါ့နော်ညဖွဲ့စည်းရနေကုလူရဲ့ဒီဒရိုက်တာတယောက်ဖြစ်တဲ့ညီမုံတွင်ပေါ့နော်သူစီကိုဆက်သွယ်လာပြီးတော့ဒီ workshop တွေလုပ်ချင်မှာဆိုတော့ကုလူအစီအွေးထိုင်ပြီးတော့ဒါတကယ်လို့ကနေဖြစ်တယ်မလက်ခံပြီးတော့ကျင်းပပြီးဖို့ဆုံးဖြတ်ဖြစ်တာပါကျမတို့ဒီရသတထတော့ပေါ့နော်ဗမာနိုင်ငံမှာတော့ဒါပထမဆုံးကျင်းပဖြစ်ပါတယ်ကျမတို့ရဲ့ဒီ Pan International အပါအဝင်ပေါ့တခြားဘာသာပြန်ရသစာပေဘာသာပြန်နဲ့ပတ်သက်ပြီးလုပ်နေတဲ့ Center ရဲ့အကူအညီနဲ့ပဲပေါ့နော်ဒီမှာမြန်မာဘာသာနဲ့အင်္ဂလိပ်ဘာသာအင်္ဂလိပ်ဘာသာနဲ့မြန်မာဘာသာပေါ့ရသစာပေတွေကိုဘာသာပြန်နဲ့အလုပ်ရုံဆွေးနွေးပွဲရဲ့နောက်နှီးနှောဖလဲပွဲရဲ့ပေါ့ဒါလေးလုပ်မယ်လို့ဆိုပြီးတော့လုပ်ဖြစ်တာပေါ့နော်အဲဒါကြောင့်မလို့ရသတရားလို့နာမည်ပေးဖြစ်တာပေါ့နော်ဟိုအဓိကတော့ကျမတို့ရဲ့ဗန်နာရေးမှုပေါ့နော်ပြည်မြန်မာရဲ့ဗန်နာရေးမှုလည်းဖြစ်စားရေးဆရာလေးဖြစ်တဲ့ဆရာမြင့်မုံလွင်ကအဲဒီစင်ကာပူမှာရှိတဲ့ဒီအာရှပစိဖိတ်ပေါ့နော်ဆရာကြီးဆရာလေးတွေ့ဆုံပွဲလေးကိုတွားရာကနေသူတို့နဲ့ချိန်မိလာတယ်သူတို့ကတရုတ်ပြည်ဗီယက်နမ်နောက်စင်ကာပူအဲ့လိုနေရာတွေမှာဒီလိုဟာမျိုးလှုပ်ဖူးတယ်ဆိုတော့ဗမာပြည်မှာလည်းစိတ်ဝင်စားဖို့ကောင်းရင်လှုပ်ကြရင်ကောင်းမလားဆိုပြီးဆက်မိရနေပေါ့နော်ကျမတို့ကလည်းတကယ်ကိုလှုပ်ချင်တယ်အထူးသဖြင့်ဒီကမ္ဘာစာပေပေါ့ရတစာပေနဲ့ပတ်သက်ရင်လုံလုံလောက်လောက်ဘာသာပြန်ထားတာမရှိဘူးလို့လည်းခံစားရတယ်ပေါ့နော်ခုနောက်ပိုင်းခေတ်ကအရန်ပြောင်းပြီးအရန်ကျေပြန်းလာတဲ့အချိန်မှာလုံလုံလောက်လောက်မပြန်နိုင်ကြဘူးအဲ့ဒီလိုပဲမြမဝုထုစာမှုတွေရတစာပေလက်ရာတွေကိုလည်းကမ္ဘာကတိဖို့လို့ကအင်မတန်ခက်ခဲနေသေးတယ်ဘာသာပြန်တာနည်းနေတယ်အဲ့တော့ဒါလေးလှုပ်ချင်အဖြစ်ဘာသာပြန်နိုင်တဲ့မျိုးဆက်တစ်ခုဖြစ်လာမယ်ပေါ့နော်နောက်တစ်ခုကလည်းဒါကဟိုဒီပွဲလေးတစ်ခုတည်းမဟုတ်တော့ဘဲနဲ့နှစ်ချီပြီးတော့ပေါ့နော်3 4 5နှစ်အဲ့လိုမျိုးပေါ့နိ10နှစ်ပေါ့လုံနိုင်လုံနိုင်တလောက်နှစ်တိုင်းလုတ်သွားဖို့စီစဉ်ထားတာဖြစ်တဲ့အတွက်ကြောင့်မလို့ပေါ့နော်ရေရှည်အကျိုးကြည့်ပြီးတော့ပဲစကြရအောင်ဆိုစပြစ်တာပါဒီကနေ့ခန်းနာဆာမှာတော့ British Council မှာ Country Director ပေးပို့တဲ့တဝင်လွှာကိုစတင်ပြီးတော့ဖတ်ပြပေးခဲ့ပါတယ် I'm going to attend this workshop which has been so long planning and preparation is running here and how can you make these connections?As the title of the workshop, Link the World, suggests,This will help to link the many worlds. ဒီနေ့မှာဆိုလို့ရှိရင်တော့အကြောင်းအရာကျမတို့ဒီသာရေးဆရာတွေဘာသာပြန်ဆရာတွေရဲ့အသင်းအဖွဲ့ဆိုင်ရာအကြောင်းအရာလေးကိုမိတ်ဆက်မယ်။နှစ်ဖန်ကြလို့ရှိရင်တော့ဘာသာပြန်ရမှာအတာနဲ့အနာပေါ့နော်။ Pain and Gain in Translation ပေါ့။နောက်တစ်ရက်ကြရင်တော့ဒီတိဖြတ်မှုဆိုင်ရာနောက်ရက်တွေမှာတော့ထုတ်ဝေမှုဆိုင်ရာပေါ့နော်။နောက်ဆုံးရက်မှာတော့ဒီဘာသာပြန်ထားပြီးတဲ့လက်ရာတွေပေါ့နော်။အားလုံးသဘောတူထားတဲ့လက်ရာတွေကိုသူတို့ကိုယ်တိုင် present ပြန်လုပ်မယ်။ပြန်ဖတ်ပြကြမယ်ပေါ့နော်။အဲ့လိုဟာလေးစီစဉ်ထားပါတယ်။ဒီမှာတော့ဒီမနေ့ပိုင်းနေမှာလက်တွေ့ဘာသာပြန်တဲ့ကိစ္စပါနော်ဘာသာပြန်တာကိုဒီ10ရောက်စီ10ရောက်စီက session နှစ်ခုခွဲပြီးတော့အင်္ဂလိပ်မြန်မာမြန်မာအင်္ဂလိပ်လုပ်မယ်။နောက်နိုင်ငံခြားကနေလာတဲ့ဒီဘာသာပြန်မဲ့စာအုပ်ရေးတဲ့စာရေးဆရာကိုယ်တိုင်ရှိနေမယ်။ပြီးတော့တခါဒီ leader ပေါ့ဘာသာပြန်နဲ့ပတ်သက်တဲ့ leader အတွေ့အကြုံများတဲ့နိုင်ငံခြားသားရှိမယ်။ဗမာဘက်ကလည်းဗမာဘက်ကလူဘာသာပြန်အတွေ့အကြုံများတဲ့လူကသူတို့ကတော့ supervise လုပ်ပေးမှာပေါ့နော်။ဘာသာပြန်တဲ့လူတွေရဲ့ဟိုအခက်အခဲရှိတာတို့နောက်စာဒီကိုဘာသာပြန်မဲ့မူရင်းစာသားပုံမှာပို့တော့တဲတဲကိုပဲသိကျင်တာပေါ့နော်ဘုဘက်မှာပြန်တဲ့အခါကျရင်အယူလွဲမှာဆိုလို့တေချာကျင်တာမေးကျင်လို့ရှိရင်ခုနစာရေးဆရာအစ်စ်ကိုတိုင်ရှိတာပေါ့အဲ့လိုလုံရင်တူးချင်းစီပြန်ကြတာဗိမဲ့ပြန်ပြီးစုပေါင်းမှာတစ်ထိုင်နဲ့အတူလုပ်တဲ့သဘောကတနေရာမှာတစ်ခုအချက်တစ်ချက်ကိုပြန်ဝင်ပြန်နေတဲ့ပတ်သက်လို့ဟိုစိတ်ထဲမှာအားမရဘူးဆိုရင်တကယ်တော့ပြန်တိုင်မြင်တာတို့သူပြန်တာပို့ကောင်းတယ်ဘသူဟာ best ဖြစ်တယ်ဆိုတာကိုဝိုင်းပြီးယူကြတာတို့စုပေါင်းပြီးတော့လုပ်တဲ့အလုပ်ပေါ့အဲ့လိုမျိုးလေးအဲ့နောက်မှာတော့တော်ဝင် Foundation ရဲ့ဥက္ကဋ္ဌဥက္ကူကိုထွေးမှလဲအဖွင့်စကားပြောကြားပေးခဲ့ပါတယ်ရှင်ဆလပီယောလေစင်ကာပူနိုင်ငံမှာ The Select Center ရဲ့ Managing Director မှာလည်း Moody Das ကပြောကြားပေးခဲ့ပါတယ်ရှင်အဲ့နမှာတော့ Norwich Writer Center ရဲ့ Director တူဖြစ်သူမှလည်းအဖွင့်စကားပြောကြားပေးခဲ့ပါတယ်ရှင်
ပြပါပြီများရှင်ကျောက်တာတရာနိုင်ငံတကာဘာသာပြန်စာပေနှိနှောဖလှယ်ပွဲနဲ့အလုံဆွေးနွေးပွဲကိုမေလ29ရက်နေ့ကနေစတင်ပြီးတော့မေလ31ရက်နေ့အထိကျင်းပပြုလုပ်တော့မှာဖြစ်ပါတယ်ရှင်ဒီနေ့မနေ့ကျွန်တော်တို့ဒီစာရေးဆရာနေမျိုးရဲ့အဲခြေရုပ်မျိုးတော်ဆိုတဲ့ဝတ္ထုပမာဝတ္ထုပေါ့နော်အဲအပိုင်းလေးတွေခွဲပြီးတော့ကျမတို့တွေအုပ်စုလိုက်ဖွဲ့ပြီးတော့ဖာသာပြန်ခဲ့ပါတယ်ဟုတ်ကဲ့ကျမတို့ခုအဲဝတ္ထုရဲ့ဒီအပိုင်းတွေပေါ့နော်ဒီနေ့တော့အားလုံးပြီးစီအောင်ဖာသာပြန်နိုင်ခဲ့ပါတယ်ဟုတ်ကဲ့ဒီနေ့တနေ့လည်းနဲ့တော့ကျမတို့လုံးစုံတော့ပြောလို့ရမရဘူးဒါပေမဲ့ကျမဒီနေ့တမနဲ့ထဲနေနေကိုတွေ့ကြုံနေအများကြီးရခဲ့ပါတယ်အဲတရာ၃နှုံးတို့နောက် expression ၃နှုံးတို့နောက်ဟိုအင်္ဂလိပ်နဲ့ဗမာစကားမှာလုံးဝဟိုမတူညီတဲ့အဲဌာနချက်လေးပေါ့နော်ဥပမာအင်္ဂလိပ်စကားကျတော့သူက pronoun သုံးတာကြိုက်တယ်ပေါ့နော်ဗမာကျတော့ pronoun မသုံးပေါ့ pronoun မသုံးအဲနာမည်တွေတိုင်းပဲထည့်ပြီးပြောတယ်အင်္ဂလိပ်ကျတော့နာမည်တွေကိုခဏခဏဟိုမသုံးပေါ့နော်သုံးတာလည်းမကြိုက်ဘူးသူက pronoun မသုံးအဲ့လိုမျိုးဟိုလုံးဝဒါဗမာနဲ့အင်္ဂလိပ်ကျတဲ့မှာလုံးဝယူဆဟိုယတခံစားမှုခံစားမှုပုံမတူညီတဲ့ဟာတွေပေါ့အဲ့ဒါတွေကိုကျမတို့အဲဆွေးနွေးရတယ်အဲလေ့လာရတယ်နောက်ပြီးတော့ကျမတို့ဒီမြန်မာဝတ္ထုကိုခုအပိုင်းတွေလိုက်ခွဲပြီးတော့အဲကျမတို့ဟို group လိုက်ပြန်ခဲ့တယ်ဆိုတော့လေအဲတော်တော်ပြောရရင်ပင်ပန်းပါတယ်ဟုတ်အဓိကတော့ကျမတို့ဒီဘာသာပြန်အဲလုပ်ငန်းတစ်ခုအနေနဲ့ပေါ့နော်ဈေးကွက်တစ်ခုအနေနဲ့ခိုင်ခိုင်မာမာရရှိလာဖို့အရင်ဆုံးလိုအပ်တယ်လို့ထင်ပါတယ်အဲ့လိုမျိုးဆိုလို့ရှိရင်တော့ဒီကွက်တစ်ခုခိုင်မာသွားပြီဆိုရင်တော့ကျမတို့အနေနဲ့ဒီဘာသာပြန်ပညာကိုအကုန်လုံးဟိုဘယ်သူမှဆိုပေါ့နော်လည်လာစီးပူးခြင်းစိတ်တွေမြန်မာလာပြီးတော့ပို့ပြီးတော့ဒီဘာသာပြန်ကဏ္ဍမှာပို့ပြီးတိုးတက်လာမယ်လို့ထင်ပါတယ်ဟုတ်ကဲ့ပြောချင်တာတော့လေဟိုရတ္တစာပေစိတ်ဝင်စားရဲဆိုရင်ရတ္တစာပေအတွက်ပေါ့နော်ဖွံ့ဖြိုးရေးမှာအရေးကြီးတာဘာသာပြန်လုပ်ငန်းဖြစ်တဲ့အတွက်ကြောင့်မလို့ဒီအခုကြည့်နေတဲ့ပြည်သက်တွေတည်းကလည်းဘာသာပြန်နဲ့စိတ်ဝင်စားတယ်သူမှုပညာရသနဲ့ပတ်သက်တဲ့ဆိုတော့စိတ်ဝင်စားတယ်ပညာအသင်းကိုဆက်သွယ်ပြီးတော့အသင်းဝင်ပြီးတော့အတူတူလုပ်ကြပါလို့ဖိတ်ခေါ်ပါတယ်ဆိုတဲ့အကြောင်းလေး။ဩဒီမှာရှိတယ်ပေါ့နော်အခုလို့ယုံစင်းနေဘွယ်ကိုတက်ခွင့်ရတယ်ပေါ့နော်ခုနလက်တွေ့ဘာသာပြန်မဲ့သူတွေပေါ့နော်ကျွန်တော်တို့ကဘုတ်နဲ့တကယ်ကိုဘယ်သူမှမနစ်နာအောင်ပေါ့လေပင်မြန်မာအဖွဲ့ဝင်နေမဟုတ်ဖဲနဲ့ဂျန်တဲ့သူတွေပါလာလို့ရအောင်ဆိုပြီးလှုပ်လိုက်တဲ့အခါမှာဟိုထူးထူးခြားခြားဟာလာမြန်မာနိုင်ငံသားမဟုတ်တဲ့သူတယောက်တောင်ပါလာသေးတယ်သူကဒီက UFO လာတက်နေတယ်ဟောင်ကောင်သူတယောက်တောင်ပါလာတယ်ပေါ့နော်အဲ့လိုမျိုးတွေဖြစ်လာတယ်ဟိုအသက်အရွယ်အပြင်လဲကွယ်တယ်နိုင်ငံဒီနေတွေကပါပါတယ်ပေါ့နော်နေတွေကိုကျွန်မဒီမှာဟိုတယ်ငားပြီးတော့သူတို့ခေါ်ပြီးတော့ဒီဟာကိုလုပ်တယ်ဆိုတော့ဟိုသူတို့နဲ့လည်းမေးစေချင်ပါတယ်သူတို့အတန်လေးတွေလည်းကြားချင်ပါတယ်ပေါ့နော်ဒါပေမဲ့ဒီနေ့ကတော့ပထမဆုံးနေ့ပဲဖြစ်သေးတော့တိတ်တော့အများကြီးအတွေ့အကြုံမရှိသေးဘူးဆိုတော့လေနောက်နေ့တွေမှာတော့ပို့ပြီးတော့ပြောနိုင်မယ်ထင်ပါတယ်ဒီလိုမျိုးဆက်မျိုးကိုလည်းကျွန်တော်တို့ကဒါပထမနှစ်မှုလို့ပေါ့နော်စ조사ကြည့်တာဆိုတော့နောက်နှစ်တွေမှာဒီထက်ပိုပြီးတော့လုပ်လို့ရအောင်လဲ조사ချင်ပါတယ်အဲ့တော့နောက်မှလည်းဒီလိုအလုပ်တွေလုပ်နိုင်ဖို့လို့အတွက်ပြည်မြန်မာနဲ့ပူးပေါင်းဆောင်ရွက်ကြပါလို့ဖိတ်ခေါ်ပါတယ်ဒီလိုရောဆွေးနွေးပွဲမှာဆယ်နော် English to Myanmar မှာဘာသာပြန်ဆေးဦးနဲ့ Myanmar to English မှာဘာသာပြန်ဆေးကိုရွေးချယ်ပြီးတော့အလုပ်ရုံဆွေးနွေးပွဲတွေကိုနိုင်ငံတကာမှစာပေပညာရှင်များနဲ့အတူမြန်မာစာပေပညာရှင်များကနေပြီးတော့ပါဝင်ပြီးဆွေးနွေးတော့မှာဖြစ်တဲ့အကြောင်းကိုသတင်းကောင်းပိုင်းနေပဲကျမတို့ရဲ့ဒီစီစဉ်ကိုတမပါပဲရနာခွင့်ပြုပါအောင်ရှင်ဒီစီစဉ်ကိုအခုလိုမျိုးရှုစားကြည့်ရှုပေးနေကြတဲ့မိဘပြည်သူများအားလုံးကိုလည်းကျေးဇူးအထူးပဲတင်ပါတယ်ရှင်